ိုးလုပ်ရတာပေါ့နော်ကိုလေးပုံစံမျိုးနဲ့ဆိုလို့ကိုလေးပုံစံမျိုးနဲ့ရောက်ကြလို့ပုံစံမျိုးနေမှလို့ပုံစံမျိုးလုပ်ရတာပေါ့သူကတော့အပိုးကြီးနဲ့လူငယ်နဲ့မျိုးလုပ်ရတာနည်းနည်းလေးတော့ဒီကဟိုစားဝေးရတယ်တိုက်ပတ်တယ်ဟုတ်ကဲ့လာကြအောင်မိတ်ကတ်ဒီလေးကလေးပတ်လာကြအောင်ကျွန်တော်မင်းလေးကစတူးတာလीပေါ့เนาะကျွန်တော်မင်းလေးလိုပဲဘုန်းဆရာတိုင်းစပယ်ရောမိတ်ကတ်ကွာစတူးတာပေါ့ဗျာဘုရားကိစ္စကတော့ဒီဇိုင်းနာကြီးလေးဒီရတယ်ဆရာဒီဒါရိုက်တာတီးတယ်ဆိုတော့ဒါရိုက်တာအတိတ်တယောက်ပဲတရားမှာပေါ့ဟုတ်တယ်ရတယ်အတိတ်တယ်ဆိုတော့ကျွန်တော်ကြောင်းပုံနဲ့သူလည်းအရှိမှာဗီဒီယိုလည်းရိုက်ထားတာဖြစ်ကုန်းဝင်းမန့်ကိုမသိဘူးအော်ကုန်းဝင်းကလမ်းကားဆိုတော့
သူကငကိုရီးယားလည်းသူကလို့ဗီဒီယိုတွေမှာလည်းသူတော်များတော့ရိုက်ခဲ့ပါတယ်ဒီနေ့ဆိုတော့ကိုလည်းကြားတော့ကြားပါတော့ဘယ်နဲ့ writer ဘာမှလည်းမဆုံးဘူးလေသူတို့ကလည်းပဲအစင်းကလေးရတယ်ဒီကလည်းငကိုရီးယားလည်းသူကအစင်းမှာမျက်ရှိခဲ့ပြီးဟိုဒီကြုံနေမှာရှိတယ်ကံဘာလဲဆိုပြဿနာဝေဆောင်မှာဘူးတယ်တခါချူပါဘူးယူပါလိုက်ဝေပါလိုက်တကယ်ရမှုဘူးတွေ့ဘူးပြွတ်နိုင်မိုးပြန်တဲ့အဆင်ပြေပြီဆိုမိကဲမှန်ကြောင့်ပုံပြီးပြီဆိုတော့လည်းပြန်ယူပါအဲ့လိုမျိုးတော့လည်းခဲ့ရတယ်ရာဇဝတ်တဲ့ပုံပင်လေးပိုင်းဆိုတော့အဲ့တော့ဒီနေ့ဥထလာရေးပြီးတော့ကိုတို့ရေးကိုပြောပါရယ်ဒီကလည်းပြရပါမယ်ဒီကတော့ဒီသူတို့ဘယ်ပြောမလဲဒီကအဲ့ခါနေတက်လာတဲ့ဆိုရင်ဒီလိုရှိမှာလို့ဖက်မလာရှိရဲ့သူလည်းသူသားနဲ့အာပဲပြုဆောင်သူ့ရဲ့စီနီယာသူဆောင်သူကပဲသူတော်တယ်တော်တယ်သူကလက်ခံနိုင်နေဆိုတာရှိရဲ့အားကြောင့်သူကဒီလိုလေးမှာတုတ်တယ်အဲ့တော့ခါလီပါတဲ့ဖြစ်ပေါ်လာတဲ့အကြောင်းပေါ့ရှိရမှာပဲဒီလိုပေါ့အဲ့တော့အဲ့နေရာရက်ဝဲမှာဒီမှာပါလာဦးကအဲ့ဒါကတော့ဒီလိုတော့ဒီလိုတော့အဲ့တော့ဒီကစင်ပြေပြေလေးဒီကတော့ပေါ့ဒီကတကယ် heavy team ဆောင်ရတဲ့ဟာမျိုးမပါလို့ဘို့ပါလို့လည်းဆိုတော့သူကစင်ပြေပြေတကယ်တကယ် character အကြီးတွေလောက်ရတော့မယ်ဆိုလို့ရှိရင်ဒီတက်တဲ့လောက်ပြောပြတော့ဒီလောက်ပဲเนาะအဲ့ဒါစူရီကလည်းသူသွားတင်လို့လည်းမရဘူးဘို့အဲ့လိုဖြစ်သွားတယ်သူရဲ့စိတ်မှာမလို့ဘူးကဘယ်လောက်လုပ်တယ်လဲဆိုတော့အဲ့ဒါကိုအထင်အပင်းနဲ့ဒီလိုတော့တော်တော်ရင်ကောင်းတာပဲ။ဒီရဲ့သားဆိုရှင်လောက်ကတော့ဒီရဲ့ဆိုလို့ရှိရင်တော်တော်ကြာပြီ။ဒီအချိန်လေးကိုဒီဟုတ်တယ်။ဘယ်လိုလဲ။လမ်းကြောင်းတစ်ခုပေါ်မရောက်နိုင်သေးဘူး။ဒါအကျူသားနေရဆန်းပေါ့နော်ဆန်းกว่าပေါ့။ဒီကခဏလေးအချိန်လိုဖြစ်လာတော့သူကမင်းနဲ့စားနေတိတ်ကောင်းတာပဲ။ဘယ်မှာလဲ။ဒီမှာကနေစား။那个是不是都有了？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 那个是不是都ပြီးတော့ဒီစားဖို့လိုလေမယ်နောက်ပြီးတော့တင်းဆောင်တယောက်ကအင်တမီပဲပြီးမင်းသားပဲပြီးတင်းဆောင်ဆိုလို့ရှိရင်အကုန်တက်ပြီးနားလဲထားရမယ်ကျွမ်းကျင်မှုဆိုတော့မှာဥပစာမြင်းဆိုတဲ့ရိုက်တာခိုင်းရင်မျိုးစိနိုင်ရမယ်ဒီခုနိုင်ရမယ်အစာရစိနိုင်မယ်ကာမောင်းနိုင်ရမယ်စသည်အရမျိုးအဲ့လိုမျိုးတွေသူ့တော့ကျွန်တော်ပြောတယ်ခုဆိုကာမောင်းတက်သွားပြီပေါ့နော်ကာမောင်းတက်သွားပြီနောက်ပြီးတော့အဲ့လိုဆိုင်ကယ်စိကသူ့အကြောက်တက်တယ်သူငယ်ငယ်လေးကအသားနာမှာကြောက်လို့ဆိုင်ကယ်စိဆိုတော့ဒီစိမ့်စိဆိုတော့ဒီကောင်အောင်နဲ့တင်းဆောင်တယောက်ဖြစ်လာပြီဆိုလို့ရှိရင်ဒါတွေကလိုအပ်လာဒါလည်းနဲ့ခရတာရတယ်ဒီခုမှတစ်ခုလိုအပ်လာတော့ဖိုင်တယ်လို့ဆိုလို့ရှိရင်ညှို့လို့လုပ်မရအဲ့ဒါဆိုရင်ဒါကဟိုကဘောင်းဝေးပဲရမှာလို့ဝန်းတလိုင်းပဲရမှာဒါကအစုံရမှာပြုဆောင်မှာဖြစ်လာတယ်ကျွန်တော်ဆိုလို့ရှိရင်လည်းကျွန်တော်ကတခုကိုကိုရေးတဲ့ကြတော့ကျွန်တော်ငါတော့ပြုဆောင်တယောက်ပဲဆိုပြီးတော့ကျွန်တော်ကလည်းမနစ်လာခဲ့ဘူးခုချိန်မှာဒါရိုက်တာခိုင်းနေတာမလုပ်နိုင်ဘူးကျွန်တော်ဒါရိုက်တာအစုံလို့ရတဲ့ပြုဆောင်တယောက်ဖြစ်လာမှာလို့ပုံပြီးအဲ့တော့တပည့်ကတော့အချိန်ရရတယ်လို့အခြားသောလိုအပ်တဲ့ဟိုကောပြင်ဆင်မှုတွေများစွာလိုအပ်နေတာဒီကောင်ကတော့ကိုနဲ့မဆိုင်တာတော့ဘာမှမရှိဘူး။ဂီတာတီးကလည်းကိုနဲ့ဆိုင်။အခုဂီတာတီးတဲ့ခါလေးလုတ်ပါသေးတယ်။လက်ကမှကော့မမှန်အောင်မနိုင်နိုင်ဘူးဆိုလို့ရှိရင်အစမပြေနိုင်ဘူး။အဲ့တော့အကုန်လုံးတချင်းဆိုလေခရောက်လည်းနားလည်းထားတယ်။ကျွမ်းကျင်ဆိုတော့တယောက်လုံးမကျွမ်းကျင်ဘူးဆိုရင်တော့မှ never ဆိုတာမှညာတိ့မလား။ဟိုဇလန်လက်မကန်ထဲမှာတောင်လေးကိုချင်းချင်းကြီးရအောင်ဆိုကြီးကြောက်ပြီးနေဆိုပြဿနာတက်မှာတိ့မလား။အဲ့မှာတော့အကုန်လုံးနဲ့ဆိုင်နေလေတိ့ဆောင်ပြောတာအဲ့အားလုံးကိုလေးလာလို့အဓိကစာဖတ်နေလို့ရှိတယ်။ပြီးတော့ချမ်းပြောတဲ့အိုင်ဒီကား